ဂျပန်ကဒီမျိုးတွေမှာအယောင်ကြောက်တောက်တွေသုံးရင်ထောင်ချခံရနိုင်တယ်။ဂျပန်နိုင်ငံမှာအယောင်ကြောက်တောက်ရင်းရင်းနဲ့မသုံးရဘူးလို့တားမြစ်ထားတဲ့မြို့တစ်မြို့ရှိပါတယ်။အထူးသဖြင့်ဈေးဆိုင်တွေနဲ့စီးပွားရေးလုပ်ငန်းတွေကိုတားမြစ်ထားတာပါ။ဆိုင်ရဲ့နာမည်တွေ၊ဆိုင်ဘုတ်တွေကိုကိုချိတ်ချင်းတို့ချိတ်ပြီးသုံးကျင်တဲ့အယောင်သုံးလို့မရပါဘူး။မြို့တော်စီပင်ကဒီစည်းကမ်းထုတ်ထားတာဖြစ်ပြီးသုံးခွင့်ပေးထားတဲ့အယောင်တွေကိုပဲသုံးနိုင်ပါတယ်။မလိုက်နာဘူးဆိုရင်တော့ထောင်တန်တစ်နှစ်ချခံရနိုင်ပါတယ်။အဲ့ဒီမြို့ကအရင်တော့ကဂျပန်ရဲ့မြို့တော်တွေကတခုဖြစ်ခဲ့ပူပါတယ်။မြန်မာပြည်ကပုဂံလိုပဲရှေးဟောင်းအဆောက်အဦတွေရင်ကျိမှုရိုးရအမွေအနှစ်တွေကိုထိမ့်သိမ်းထားရရှေးဟောင်းမြို့ဆိုရင်လည်းမမပါဘူး။ဒီရှေးဟောင်းအမွေအနှစ်တွေခင်မီအယောင်တောက်တောက်ဆူဆူရဲရဲကြီးတွေကြာပျောက်ွယ်နေမှာစိုးတဲ့အတွက်အဲ့ဒီစည်းမျဉ်းကိုချမှတ်ထားတာပဲဖြစ်ပါတယ်။ UNESCO စီးဝင်မြို့လည်းဖြစ်ပြီးကမ္ဘာလဲခီးသွားတွေစိတ်ဝင်တစားလာရောက်လည်ပတ်ကြပါတယ်။အဲ့ဒီမြို့ကတော့ဂျပန်နိုင်ငံကကျိုတိုးဆိုတဲ့မြို့ဖြစ်ပါတယ်။ကျူတိုမှာအယောင်တောက်တောက်တွေကိုအလဲလာသူခီးသွားတွေဝတ်စနေကီမိုနိုဝတ်စုံနေနဲ့ဖျားချောင်းတချို့မှသာတွေ့နိုင်ပါတယ်။ဒါပေမဲ့အများစုကတော့ခင်ငင်ငင်နဲ့မှိမ့်မင်းအယောင်တွေကိုပဲအသုံးများကြပါတယ်။ဒီအချက်ကိုတခြားမြို့ကြီးဖြစ်တဲ့တူကျိုနဲ့ရှင်လိုက်တိတိတသားမြင်နိုင်ပါတယ်။ဒါကတူကျိုကလူအရှုပ်ဆုံးဂင်းစာအရက်ဖြစ်ပြီးတော့ဒါကတော့ကျူတိုကလူအရှုပ်ဆုံးနေရာပါ။တူကျိုကလန်ဂျာရီမှာညဘက်နေရွမီးအောင်တွေတစ်ဖြက်ဖြက်နဲ့တောက်ပနေပေမဲ့ကျူတိုမှာတော့ဒီလိုမဟုတ်ပါဘူးရှင်။အထူးသဖြင့်2008ခုနှစ်မှာချမှတ်ခဲ့တဲ့စီမံကြောင်ကျူတိုရဲ့ပုံစံကအများကြီးကွဲထွက်သွားခဲ့ပါတယ်။အဲ့ဒီစီမံအရာကျူတိုကဈေးဆိုင်တွေနဲ့စီးပွားရေးလုပ်ငန်းတွေကကြီးညာဆိုင်ဘုတ်တွေကိုချိတ်ချင်တယ်လို့ချိတ်မရဘူးလို့ကန့်သက်ထားပါတယ်။ဂျပန်မှာစီးပွားရေးဖွံ့ဖြိုးလာတာနဲ့အမျှကျူတိုရဲ့အမူလပုံစံရှုခင်းတွေပျောက်ဆုံးလာတဲ့အတွက်အဲ့ဒီစီမံကိုထုတ်ပြန်ခဲ့တာပါ။2008ခုနှစ်စီးမြင်အရာဆိုင်တွေရဲ့ကြော်နာဆိုင်ဘုတ်တွေအပြင်အဆောက်အဦအမြင့်အဆောက်အဦဒီဇိုင်းတွေကိုပါကန့်သက်ထားပါတယ်။ကျူတိုရဲ့နယ်မြေကွဲစုစုပေါင်း20တခုလုံးမှာဒီစီးမြင်ရှိပြီးနေရာကိုလိုက်ပြီးအလျှော့အကျဉ်ကွဲပြားမှုရှိပါတယ်။ကျူတိုရဲ့မြို့လယ်ကောင်စီးပွားရေးအချက်အချာတွေမှာတော့အစာအုပ်မြင့်မြင့်ဆောက်ခွင့်ပေးထားတာရှိပါတယ်။ဒါပေမဲ့မြို့လယ်ကောင်တွေနဲ့ဝေးရာတောင်တုံးလုံးရှိရာအရာမှာတော့စီးမြင့်တွေကပိုပြီးတော့တင်းကျပ်ပါတယ်။ဒီအရက်ကရှေးဟောင်းယဉ်ကျေးမှုနဲ့ဂျပန်ရဲ့တဘာဝရှုခင်းတွေကိုကောင်းကောင်းခန်းစားကြည့်ရှုနိုင်တဲ့နေရာပါ။ပြီးတော့ UNESCO ရဲ့ယဉ်ကျေးမှုအမွေအနှစ်စီးဝင်နေမြေလည်းဖြစ်ပါတယ်။ဒါကြောင့်အဲ့ဒီနေရာတဝက်ကိုပိုပြီးတော့တင်းတင်းကျပ်ကျပ်ကောက်ွက်ထားတယ်လို့သိရပါတယ်။ကျူတိုလိုမျိုးကြီးတွေမှာအစာအုပ်ခမိုးတွေအပေါ်ကြော်ညာဆိုင်ဖို့တင်းလို့ရပေမဲ့ကျူတိုမှာတော့ဒါမျိုးခွင့်မပြုထားပါဘူး။ကျူတိုမှာဆိုရင်ကြော်ညာတွေကိုကြီးနိုင်သမျှကြီးအောင်နဲ့မြင်သာအောင်ခြိကြပါရစေ။အစာအုပ်တစ်ခုလုံးကြီးမှာ LED တွေနဲ့ထွန်းထားတာမျိုးတောင်လုပ်ကြပါရစေ။ဒါပေမဲ့ကျူတိုမှာကတော့ဘာကမ္ပဏီပဲဖြစ်နေဖြစ်နေဘသူပိုင်းနဲ့လုပ်ငန်းကြီးဖြစ်နေဖြစ်နေဒါမျိုးလုံးဝလုပ်ခွင့်မပေးပါဘူး။ကျူတိုရဲ့ကောင်းကင်အလှကိုအနောက်ရှက်ဖြစ်မှာဆိုတဲ့အတွက်ခမိုးမှာဆိုင်ဖို့တင်မရပါဘူး။မိတ်တို့မိတ်တို့မီးတွေနဲ့လည်းအလှဆင်လို့မရပါဘူး။ဆိုင်ဘုတ်တွေကအစာအုပ်အမြင့်ရဲ့သုံးပုံတစ်ပုံအမြင့်မှသာထားရပါတယ်။အဲ့ဒါထက်ပိုမြင့်ပြီးချိတ်မရပါဘူး။ဆိုင်တွေအစာအုပ်တွေရဲ့ဘေးကိုပိုထွက်ပြီးချိတ်လို့လည်းမရပါဘူး။ဆိုင်ဘုတ်အရွယ်အစားကလည်းအကြီးကြီးလုံးလို့မရပါဘူး။ဒါအပြင်အယောင်ကိုလည်းဆူဆူရဲရဲကြီးတွေသုံးခွက်မပေးပါဘူး။ခွင့်ပြုအယောင်နဲ့ခွင့်မပြုအယောင်ဆိုပြီးတော့ကျူတိုစီပင်ရဲ့လိုက်နာရမယ့်စီးမြင့်တွေမှာပြဋ္ဌာန်းထားပါတယ်။ဒါပေမဲ့နည်းမြေ20တခုတည်းကအကူနီးတဲ့နေရာကိုလိုက်ပြီးအပြောင်းလဲရှိပါတယ်။ဒါကြောင့်ကုမ္ပဏီကတခုတည်းဆိုရင်တောင်နေရာကိုလိုက်ပြီးတော့ဆိုင်တွေရဲ့ပုံစံကကွဲပြားနိုင်ပါတယ်။ကမ္ဘာကျော်ကုမ္ပဏီကြီးတွေတောင်ကျိုတိုမှာဆိုင်ခွင့်လာဖွင့်ရင်ကုမ္ပဏီလိုဂိုနဲ့ဒီဇိုင်းကာလာကိုပြောင်းပေးရပါတယ်။လမ်းများဆိုင်တွေနဲ့ကဘာကင်ကဆိုင်တွေတောင်အယောင်ကြီးရင်ကိုအပြစ်အသုံးခွင့်မရှိဘဲဆိုင်တစ်ခုလုံးရဲ့30ရာခိုင်နှုန်းမှာပဲသုံးခွင့်ရှိပါတယ်။ကိုကုမ္ပဏီရဲ့ငွေလိုဂိုမှာအနည်းရရဲ့ကြီးပါနေမယ်ဆိုရင်အဲ့ဒီအနည်းအယောင်ကိုဖျင်းရင်ပဲမဟုတ်ရင်အနည်းအောင်တက်တော့ကိုနင်းညိုလိုအယောင်ပုတ်ပတ်ကိုပြောင်းပြီးမှကျိုတိုမှာသုံးနိုင်ပါတယ်။ကျူတိုမှာဖွင့်ထားတဲ့711နဲ့ကျူတိုမှာဖွင့်ထားတဲ့711ဆိုင်နှဆိုင်ကိုပဲရှင်းကြည့်လိုက်ပါရှင်။ကျူတိုကဆိုင်မှာအစင်းရောင်အစင်း3ဆင်းနဲ့နောက်ခံအယောင်တစ်ခုကိုဖယ်ထားတာကိုတွေ့နိုင်ပါတယ်။ကျူတိုမှာဒီဟိုတယ်ဒီဇိုင်းကိုပဲကြည့်လိုက်ပါ။အစားအုပ်တစ်ခုလုံးကတာမန်ဟိုတယ်တွေလိုဖြစ်နေပေမယ့်အရှိဝန်ပေါက်ကိုတော့ဂျပန်ရိုးရာပုံစံတိဆောက်ထားရပါတယ်။ဂျပန်ကနာမည်ကြီးဘာဆိုင်ဖြစ်နေဖြစ်နေကျူတိုမှာဆိုင်ခွင့်ဖွင့်မယ်ဆိုရင်အယောင်ကိုဖျော့သုံးကြရပါတယ်။အမေရိကန်ရဲ့နာမည်ကျော် McDonald's ဆိုင်ဆိုလို့ရှိရင်လေတိုကျိုမှာသူ့ငကိုပုံစံအတိုင်းအနေအောင်ရင်းရင်ဆူဆူရဲရဲကြီးကိုသုံးနိုင်ပြီမြေကျူတိုမှာသုံးနေကြအနေအောင်ကြီးသုံးမရပါဘူးအယောင်အမိုင်းကိုသုံးရပါတယ်ကျူတိုက McDonald's ဆိုင်ခွဲဆိုရင်အယောင်ကမှိုင်းမှိုင်းလွန်းလို့ဆိုင်ရှိမှန်းတောင်ဘသူမှသတိမထားမိကြပါဘူးလို့ဆိုပါတယ်ဒီအကြောင်းကိုဆက်မပြောခင်ပရိသတ်ကြီးကဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ Talk Entertainment ကိုလိုက်တန် follow လေးလုပ်ထားဖို့ဖိတ်ခေါ်ပါတယ်နော်နာမည်ကျော် Starbucks Coffee ဆိုရင်လည်းအတူတူပါပဲကျူတိုဆိုင်ခွဲကထင်းထွက်မနေအောင်တမင်ကိုဆောက်လုပ်ထားပါတယ်။ဂျပန်ရိုးရာအတိုင်းတက်သားဖို့ကိုဆိုင်ဖို့ထွန်းထားတာကစတက်ဖက်မှာဟုတ်ရဲ့လားလို့မေးယူကြရပါတယ်။တကယ်ဂျပန်ရိုးရာဆိုင်လေးလို့ပုံဖော်ထားတာပါ။ငွေအကျွေးထက်ပြီးအေးအေးဘူးတွေကော်ဖီတွေဝယ်ရတဲ့ဆက်တွေမှကြောင်းကျူတိုမှာဆိုရင်အယောင်မိန်တဲ့ဆက်တွေကိုပဲယူထားရပါတယ်။စားလိုက်ပုံးတွေဆိုရင်လည်းပုံမှန်သုံးနေကြတဲ့အယောင်မိန်ထားရပါတယ်။ဒီစီကန်တွေနဲ့ပတ်သက်ရင်ကျူတိုမှာနာမည်အကြီးဆုံးကပွန်တိုချိုဆိုတဲ့အလံကြပါ
ဒီနေရာမှာ2009ကနေ2020အတွင်းတည်တည်တသာပြောင်းလဲသွားပါတယ်။အရင်ကလမ်းပေါ်ရောက်နေတဲ့ဆိုင်းဘုတ်တွေရှင်းသွားသလိုရောင်စုံမီးဘုံတွေလည်းမတွေ့ရတော့ပါဘူး။လမ်းပေါ်ဆိုင်းနေကြဝါယာကျိုးရှုပ်ရှုပ်ဖြစ်ချက်တွေလည်းမရှိတော့ပါဘူး။ကြာပြင်ဒီနယ်မြေမှာကမီးသီးတောင်ထွန်းကျင်နိုင်ထွန်းလို့မရပါဘူး။ဖြူပွေလင်းထိန်နေတဲ့မီးသီးတွေအစားရှေးတုန်းကလိုဝါကျင်ကျင်ဖြစ်နေတဲ့မီးသီးတွေကိုသာထွန်းခွန့်ရှိပါတယ်။အဲဒီမှာနေသူတို့အဖို့တော့ဒီစည်းကမ်းတွေကိုလိုက်နာရတာတော်တော်ခက်ခဲမှာပါ။အဲ့ဒီအတွက်ကျူတူမျိုးတော်စီပင်ကလိုင်းနာသူတွေကိုစုပေးပွဲလေးတွေလုပ်ပေးတတ်တယ်လို့လည်းဆိုပါတယ်။စီမင်းနေအတိုင်းလိုင်းနာပြီးရေရွာဆန်းဆန်းဒီဇိုင်းထုတ်နိုင်သူကအနိုင်ရပါတယ်။ဒီပွဲမှာမမြင်သာလောက်အောင်မှောင်မှိုင်းနေတဲ့ Starbucks Coffee ဆိုင်ကပထမရခဲ့တယ်လို့ဆိုပါတယ်။စုပေးတန်ဖိုးစနစ်ဖြစ်လို့မလိုင်းနာသူတွေကိုထောင်ဒဏ်တစ်နှစ်ကနေဂျပန်ယန်5သိန်းအထိငွေဒဏ်ပေးဆောင်ခိုင်းတယ်လို့သိရပါတယ်။ဒါနဲ့တည်းမပြီးသေးပါဘူး။မလိုင်းနာသူဆိုင်ရဲ့အနာမည်ကိုကျူတူမျိုးသူမျိုးသားတွေစီထုတ်ပြန်ဖြစ်ပါတယ်။ပြီးရင်ဆိုင်ဘုတ်ကိုလည်းဖယ်ရှားခံရမှာပါ။တခါတော့ကဆိုင်းဒီဇိုင်းဟာသူတို့ဆိုင်းပုံမှာကြောင်ပုံကြီးထည့်ထားလို့အရေးယူခံရဘူးတယ်လို့ဆိုပါတယ်။ဒါပေမဲ့ကိုကမဖြစ်မနေဒီစင်းမြင့်ကိုချိုးပေါက်ရမယ့်အနေအထားဖြစ်နေရင်တော့မြို့တော်စီပင်စီအရင်ခွင့်တောင်းရတယ်လို့သိရပါတယ်။ဒီစင်းမြင့်နေဟာဆိုရင်တော့အပြင်ကကြည့်သူတွေအဖို့ဖြစ်ကောင်းဖြစ်နေပေမယ့်ကျိုတိုလိုရှင်းဟောင်းမြို့အတွက်တော့အရေးပါတဲ့စင်းမြင့်တွေဖြစ်နေပါတယ်။ကျိုတိုကိုအလဲလာသူတွေကတော့ဂျပန်ရဲ့ရိုးရအငွေအသက်တွေကိုအပြည့်အဝခံစားနိုင်လို့ဒီပုံစံကိုနှစ်ချက်ကြပါတယ်။ဒူဂျိုကခင်မီနီပညာရီနဲ့ခန်းထားတဲ့မြို့ကြီးဆိုရင်ကျူတိုကဂျပန်ရိုးရအငွေအသက်တွေနဲ့အေးချမ်းတဲ့မြို့ပဲဖြစ်ပါတယ်။ပကံနဲ့မြအုပ်လို့ရှေးဟောင်းမြို့တွေကိုလည်းကျူတိုမှာဒီစင်းမြင့်တွေတုံးပြီးထိမ့်သိမ့်သလိုထိမ့်သိမ့်တက်မှာသလားရှင်။ပရိသတ်ကျူတို့ရဲ့အမြင်ကိုကမတ်မှာမျှဝေပေးခဲ့ကြပါအောင်နော်။ဗီဒီယိုလေးကိုအချိန်မီကြည့်ရှုခဲ့ကြလို့လည်းကျေးဇူးအများကြီးတင်ပါတယ်ရှင်။